အားလုံးပဲမင်္ဂလာပါကျွန်တော် Lazy Barbie Channel နဲ့ပြန်ပြီးကြိုဆိုပါရစေကျွန်တော်ဒီနေ့ဘယ်ရောက်နေလဲဆိုတော့ချင်းမိုင် Mac on မှာရှိတဲ့ကြောက်တောင်တစ်ခုကိုသွားတက်မှာပါအဲကြောက်တောင်ကကျွန်တော်တို့ဒီခီးသွား tourist တွေကြားမှာပေါ့နော်secret spot တစ်ခုအနေနဲ့ရေပန်းစားနေရတစ်ခုပြန်ထင်ရှားပါတယ်သူကများသောအားဖြင့်အဲဒီမှာ local တွေနဲ့အတူတက်မယ်ဆိုလို့ရှိရင်ဒီ rock climbing အဲ့လိုမျိုးကြိုးရပါတယ်တက်လို့ရပါဘောနော်အခုကကျွန်တော်အဲ့လိုတက်မှာမဟုတ်ပါဘူးကျွန်တော်အဲ့ကြောက်တောင်သားမှာရှိတဲ့ hiking trail တစ်ခုကိုကျွန်တော်အဲ့လိုသွားမှာပေါ့နော်အဲ့ဒါကတော့ဒီ permit တွေပါတောင်းစရာမလိုပါဘူးအဲ့ဒီတိုင်းသွားလို့ရပါတယ်အဲ့ကြောက်တောင်ကဘာလဲဆိုတော့နည်းနည်းထူးခြားပါနော်ဂူတွေနဲ့နောက်တစ်ခါနည်းနည်းအဲ့လိုမျိုးအဲ့လိုကုတ်ကတ်တက်ကြတဲ့ဟာလေး adventure နည်းနည်းလေးပါတယ်ပေါ့နော်အဲ့ဒါလေးတစ်ခုရှိပါတယ်အခုတော့ကျွန်တော်အဲ့ကိုမသွားခင်ကျွန်တော်အရင်ဘိုက်စာနေတဲ့အတွက်ကြောင့်မို့လို့ကျွန်တော်လမ်းဘေးမှာရှိတဲ့ကွစ်တီကိုဆိုင်လေးမှာကွစ်တီကိုစားနေပါတယ်ဒါကကျွန်တော်ရဲ့ကွစ်တီပါနမ်ဆိုင်ပေါ့နော်ကွစ်တီနမ်ဆိုင်မို့ပေါ့ကျွန်တော်စားနေပါတယ်ပြီးရင်တော့ကျွန်တော်အဲ့ဒီကြောက်တောင်သွားပါမယ်ကျွန်တော်တို့ like ခဲ့ဖို့အတွက်ကျွန်တော်ဖိတ်ခေါ်ရအောင်နော်အခုကျွန်တော်တို့ဒီ Crazy Horse Buttress ရဲ့ဒီကြောက်တောင်ပေါ့နော်အဲ့ကိုရောက်ပါပြီအဲ့မှာဆိုလို့ရှိရင်ခုနမြင်ခဲ့တဲ့အတိုင်းပေါ့နော်ကားပါကင်ဆိုတော့နည်းနည်းလေးပဲရှိဒီကဘယ်လိုခေါ်မလဲဆိုတော့အရန်လူရန်နေတယ်ဗျသိလားလူရန်နေကျွန်တော်က hiking လာလုပ်မှာပဲဆိုတော့ပြဿနာတော့မရှိဒီမှာကျွန်တော်အရေးကြီးတာပြရတဲ့တခုရှိတယ်do not enter the climbing area ပေါ့နော်အဲ့လိုမျိုးဆိုဒီ rock climbing လုပ်တဲ့ဟာပေါ့နော်ဒီမှာဆိုလို့ရှိရင်မြင်အောင်ကျွန်တော်ပြပြနော်ဒီမှာဒီလိုမျိုးrock climbing လုပ်လို့ရတဲ့ဟာရှိရယ် caving ရှိမယ် hiking running vertical training rescue training ဒီမှာလာလုပ်ကြတာပါနော်အားတော့ပြန်ဒါသူတို့နာမည်ပေးထားတယ် Crazy Horse Buttress နာမည်ပေးထားပါနော်ဆိုဒါကဒီကအိမ်သားပါနော်အိမ်သားမှာဒါသူ့ရဲ့ဒီဂူထဲမှာရှိတဲ့ဒီသူ့လမ်းကြောင်းတွေကိုသူဆွဲပြထားတာပါနော်သူအိမ်သားလေးနည်းနည်းလေးထူးဆန်းလို့ရိုက်ပြတာပါဒါဆိုလို့ရှိရင်ဒါစပြီးအဝင်ပေါ့နော်မြင်ရမလားမသိဟိုးမှာစပြီးကြောက်တောင်နေကူရပေါ့နော်အဲ့ဘက်တွေကိုစပြီးသွားမှာပါအခုဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဒီမှာစပြီးတော့ကျွန်တော်တက်ကားတဲ့နေရာပေါ့နော်သတိရထားပါကြောက်တွေကနည်းနည်းချွန်ထက်တယ်ပေါ့နော်အဲ့တော့ပုံမှန်အဲ့လိုမျိုးစိုးပြော့တဲ့ဖက်နှက်မျိုးတော့ကျွန်တော်ဝတ်မလာစေချင်ပါဘူးအခုဒီမှာဆက်ပြီးတော့တက်ပြီးတက်လာတယ်နော်ဒါလေးလှုပ်ထားပြီးပါတယ်အရန်လွယ်ပါတယ်ဘာမှမခက်ပါဘူးโอเคရပါပြီကျွန်တော်တို့ဒီပါအကူပေါ့နော်တက်ကလွယ်ပါလေအဲ့လိုဒီမခက်ပါဘူးအဓိကကို body weight ကိုကိုနိုင်ဖို့ရည်ကြည့်ပါတယ်ဒါလေးပါပဲတကယ်ဒါလေးပါပဲဘာမှမခက်တဲ့ကြတယ်ဟုတ်ပါဘူးให้ไวนะอันเดียวเราให้เขาไปได้โอเคရပါပြီအခုကျွန်တော်ဒီကနေရောနော်တက်လာဒီမှာအခုနောက်ထပ်ပြေးစားရောက်ပါပြီဒါပထမဆုံးဒါကျွန်တော်ဒီခုနကပေါ့နော်တစ်ဆင့်တက်ပြီးတဲ့အချိန်မှာမြင်ရတဲ့ဒါဒီတေးလေး point ပေါ့နော်အဲ့ဒါလေးကိုတွေ့ရပါမယ်ဒါကကျွန်တော်တို့ခုနကတွေ့ပြီးဝင်လာတဲ့အပေါက်ပေါ့နော်အဲ့ရနေမှာကြည့်ပြပါဒီဟိုးပေါ်ကြည့်ခဲမိုက်တယ်နော်တော်မိုက်တယ်ကျွန်တော်အဲ့လိုမျိုးကြိုက်ကျွန်တော်အဲ့လိုမျိုးလုံးဝတက်ချင်တယ်ပေါ့နော်ဒါကနေပြီးရပေါ့နော်ဒီမှာကြည့်ရချော်ထားတဲ့ပုံစံမျိုးတွေပေါ့နော်ဒါမှအကြောင်းရဆက်ရမယ်ဆိုโอเคဒီဘက်မှာ trace ရှိ
โอเคဒီဘက်မှာရှိတယ်ကျွန်တော် point တစ်ခုရှိတယ်အဲသွားလို့ရပါတယ်ချော်မှာဆိုလို့โอเคဒီလိုလေးပါပဲ easy ပါ easy ညကဘာဖြစ်တာလဲဆိုတော့ဒီမှာမိုးရမ်းကြမ်းထားတယ်ဗောနော်ဟောတော်တော်ရွာထားတာကျွန်တော်စုတက်မှာဆိုလို့ရှင်လဲတောင်ကြချောင်းတော်တော်ပြင်းတယ်ဗောနော်အဲ့တော့ရွာထားတဲ့အတွက်ကြောင့်မို့ဒီနေရာမှာလည်းအဲ့လိုမျိုးချောတယ်ဗောနော်ပုံမှန်ထက်ချောနေတယ်ကျွန်တော်လိုပဲဗောအဲ့တော့နောက်တာပါဒီလိုလာမယ်ဆိုလို့ရှိရင်ကျွန်တော် recommend ပေးတာတော့ဒီမိုးမရွာတဲ့အခါမျိုးလာတက်ရင်တော့ပို့ပြီးအဆင်ပြေပါလိမ့်မယ်ခင်ဗျာဟုတ်တယ်ပြောပြီခုခုကိုဟေးတက်နေပါပြီကိုတော့ဟေးစီပါအဲ့လမ်းကြောင်းတက်မှာပါအဲ့လမ်းကြောင်းမှာတစ်ဆင်ဟိုးပဲအပေါ်တော့ပေါ့နော်အဲ့ကိုရောက်မှာပါအဲ့တော့တက်ပါမယ်ဒီဘက်ကနေပြီးတော့တက်ရင်အဲ့တောင်ချွန်းရှိရယ်အဲ့တောင်ချွန်းနာကိုရောက်လို့ရှိရင်မြင်ရတဲ့ view လေးကလာတယ်ပေါ့နော်ဒါပေမဲ့ဒီကောင်တောင်ကနေနေတဲ့အတွက်ကြောင့်မို့လို့တောင်မြင့်နေရှင်တော့အဲ့လောက်ထိတော့ဆွေတူလာတယ်လို့မဟုတ်ပါဘူးလမ်းကဘယ်လိုလမ်းလဲဆိုတော့အဲ့လိုလမ်းပါပဲကြောက်သားလမ်းပေါ့နော်အဲ့တော့ပြောချင်တာကဘာလဲဆိုတော့ဒီရလာမယ်ဆိုလို့ရှိရင်ပုံမှန်တာမန်ဖက်နဲ့စားလို့ရှိရင် hiking shoe ပေါ့နော် so great ဖြစ်တဲ့ hiking shoe ကိုဝတ်လာစေချင်ပါတယ်အဲ့ဒါပါပဲ okay အဲ့တော့ရှေ့မှာဆက်ပြီးတော့တက်လိုက်ပါမယ်ကြောက်ချွန်းမှာကြောက်ချွန်းရောက်ပြီဘာညာဘာညာနော်ဒီကတွေ့ရတဲ့ view ကတော့အရန်မိုက်တယ်တော်တော်မိုက်တယ်ပြီးတော့ဒီကနေပြန်ကြည့်ရတဲ့ဒီတောင်ပေါ်ကလည်းတော်တော်လန်းတယ်ပေါ့နော်ဆိုပါဘူးအဲ့တော့ကျွန်တော်ဒီဘက်ထိပ်ကိုကျွန်တော်ပြန်ရိုက်ပြပြပါမယ်ဘာညာလားကျွန်တော်ဖင်ဆောင်ပြီးကျွန်တော်ထိုင်ထားရတာတောင်ကြောက်ချွန်းကနေတွေ့ရတဲ့နေရာပေါ့နော်ချမတော့မိုးရှိရဲ့အတွက်ကြောင့်မို့လို့ဒီတိမ်လေးရတော့တောင်နဲ့တိမ်နဲ့တောင်နဲ့အဲ့လိုမျိုးတိုက်နေပေါ့နော်အဲ့လိုပါပဲနေရာကနေပြန်ပြီးတွေ့ရတဲ့တစ်ဖက်တစ်ချက်မှာရှိရဲ့တောက်ဆုံးကြီးပေါ့နော်အဲ့ရတွေ့ရပါတယ်အဲ့ဒီထိတ်ကတက်လို့ရမရကြည့်လိုက်ပါဦးမယ်ဘေးမှာတော့ tray လေးတော့တွေ့တယ်ပေါ့နော်အဲ့တော့သတိထားပါလာမယ်ဆိုရင်ကျန်တာတော့လုံးဝအရန်လွယ်ပေါ်ပေါ့နော်ဆက်တက်ဖို့အတွက်လှုပ်လိုက်ပါဦးမယ်လာဘာလာနေလဲတော့မသိတဘာဝအခုပေါ့နော်ကျွန်တော်ဒီမှာတက်လာရင်လည်းဘာဖြစ်လဲဆိုတော့ဒီဘက်မှာတော့ဒီကြောက်တောင်နေမှာပေါ့နော် harness တွေပိုင်းနဲ့တက်ဖို့အတွက်ဒီမှာဒီကွင်းတွေရိုက်ထည့်တာကွင်းအဲ့လိုရိုက်ထည့်တာဆိုအမှအဲ့လိုအများကြီးပေါ့နော်ဒီလိုဟာမျိုးကိုဘယ်ကလာလို့လဲဆိုတော့ဒီ American US Association ကတော့လာပြီးတော့ training ပေးထားတယ်ပေါ့နော်ဒီဟာကြီးအကုန်လုံးအဲ့တော့သူများနိုင်ငံတွေကဘယ်လောက်ကောင်းလဲဆိုတော့အဲ့ဒါပါပဲဒီဘက်ကနေလမ်းကြည့်လိုက်ပါဦးမယ်လမ်းရှိုးရပေါ့ဗျာဘာညာပေါ့ရှိသေးတယ်အဲ့တော့ရတယ်အဲ့လောက်မချောသေးဘူးစတက်ပါတယ်တက်တယ်ကင်မရာကင်ပြီးတက်လက်တစ်ဖက်တည်းလက်တစ်ဖက်အားကိုလို့မရချောလို့ကင်မရာကိုသွားကျုပ်ဒီနားရတော်ချောမယ်နော်ဆင်းကြရင်ဖင်နဲ့လှိမ့်ဆင်းမှရဟမ်ကွာနဲ့ထိမ့်မှာပေါ့ကွာနဲ့ပြစ်စထိမ့်လိုက်โอเคဆက်ပြီးတော့ချောတော့မှာပို့တဲ့အတွက်ကြောင့်လို့ကျွန်တော်ကင်မရာပိတ်လိုက်ပါမယ်ကျွန်တော်တို့ဒီမှာအပေါ်ကဆင်းလာတဲ့တစ်ဖွဲ့နဲ့တွေ့ရပါတော့သူတို့ကကျွန်တော်တို့လက်ခုပ်တီးပါတယ်ဟာလို့ဆိုတော့အားကြောင့်မဟုတ်ပါဘူးသူတို့အပေါ်မှာကျွန်တော်ငေါကနေပြီးတော့နှစ်ယောက်သားနမ်းမိကုန်ပါဆိုတော့ပါဆိုတော့လမ်းအကျဉ်းပါတယ်ဆိုနေရချော်တယ်
အဲ့လိုကြောင့်မလို့ပါကောလုံးနမ်းမိကုန်ရင်ယောက်ျားချင်းရတော့မကောင်းပါဘူးအဲ့တော့ခဏစောင့်နေပါလေဒါကနောက် view point တစ်ခုပါနော်ခုနကျွန်တော်ပြောတယ်တောင်ပေါ်မြင်ရမှာလမ်းကြောင်းချလို့အဆင်ပြေတက်မယ်ဆိုတဲ့နေရာအဲ့လိုပဲလမ်းကြောင်းချနေတယ်အဲ့လိုတယောက်လာတာပဲအဲ့တော့ဒီပေါ်တက်ကြည့်ပါမယ်အဲ့တော့ခုနကကျွန်တော်တွေ့ရဆိုတောင်းကျွန်တော်တက်ကြည့်ရလမ်းကြောင်းချကြည့်ရမရှိပါဘူးမရှိတော့ကျွန်တော်တက်လို့ရပါအဲ့အပေါ်ထိဒါပေမဲ့ဘာလဲဆိုတစ်ပင်တွေပြန်ပိတ်နေပါတော့ဟာသူအဲ့တော့ဘာ view မှလည်းမမြင်အောင်အဲ့တော့ကျွန်တော်ပြန်ဆင်းလာပါတယ်ဒီ trip ကကျွန်တော်တော်ရုံပေါ့နော်လမ်းမှာဟောဖြစ်တဲ့အားမျိုးလိုက်ရိုက်ပြလို့အဆင်မပြေပါဘူးဟောလို့ဆိုကိုယ့်အနေကောမနေလူပြီးတက်နေရပါတော့အဲ့လိုဆိုအဲ့ကြောက်လက်ပဲရှိုးတာအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးဆိုအဲ့လိုမျိုးရှိရဒီလို line နည်းနည်း recommend ပေးရလက်အိတ်တွေလုံးမယ်ပေါ့နော်လက်မနာခြင်းเนาะလက်တွေမပေါက်ပြဲခြင်းပေါ့အဲ့ဒါတခုရှိပါမယ်အဲ့တော့လမ်းနေတာပါညာဒီလိုဟိုလိုအဲ့လိုမျိုးရှိရပါနော်ရင်းကြီးရှိရဘာမှမဖြစ်ကြောက်ဒါအပြန်ကိုတေးချလေးနေပြီး grid ကိုကောင်းကောင်းကပြီးကြောက်တော့တိတ်မယုံနေနဲ့လှုပ်ကြည့်အဲ့တော့ကျွန်တော်လမ်းရှာကြည့်ပြီးပေါ့နော်ဒီပေါ်အထိကျွန်တော်ရောက်ပြီးသွားပြီဒါပေမဲ့ဘာဖြစ်လဲဆိုတော့အမှအပိတ်ပဲလုံးဝဆက်ပြီးတော့မလွယ်ဘူးပေါ့နော်အဲ့တော့ကျွန်တော်အကိုလည်းအားနာတယ်အကိုအားနာဆိုတော့တက်လို့မရတဲ့လမ်းလည်းဖြစ်နေတဲ့အတွက်ကြောင့်ခေါ်လို့မရဘူးပြီးတော့ဒီမှာကြောက်တွေကလုံးဝအချွန်နေကြီးပဲဗျာချွန်နေဆိုဖက်နဲ့တောင်မှကွဲနိုင်တယ်လူ6ဆိုပြောနေတယ်တော့ဒီဘက်လက်တွေဆိုလို့ရှိရင်လက်ချောင်းလေးရစားအားပြုတ်ရတယ်ပေါ့နော်အဲ့ဒါရစားအရင်ရေးကြည့်ပါတယ်အဲ့တော့ကျွန်တော်ပြန်ဆင်းပါမယ်ဒီမှာတော့ကျွန်တော်အဆင်းလမ်းပေါ့နော်ကျွန်တော်ဆင်းလမ်းဒီတောက်တောင်ကြားထဲရတယ်ခင်ဗျလမ်းတော့မရှိဘူးလားတိတာအဲတောက်တောင်ကြားထဲရနေပြီဒီမှာကိုပြန်ဆင်းပါမယ်အဆင်းဒီပို့ပြီးအန်နေများပါတယ်ဟုတ်လဲဆိုတော့အရန်မှတ်တယ်အရန်ချော်တယ်ပေါ့နော်အဲ့တော့ဒါကဒီကနေတစ်ပိန်နဲ့ပိတ်နေမြင်ဝင်ပေါ့နော်အဲ့တော့ကျွန်တော်ဂူထဲသွားပါမယ်ပြန်ပြီးတော့โอเคအဲ့တော့ဆင်းပါပြီအခုကျွန်တော်တို့ပေါ့နော်အောက်ကိုပြန်ရောက်ပါပြီကျွန်တော်ဒီမှာကိုဟင်းကိုဖက်နဲ့ပြန်စီခိုင်းတာပါဆိုတော့အဆင်းမှာခြေထောက်နာမှာဆိုးလို့ပါအားကြောင့်မို့ပေါ့နော်ရကိုဟို step by step okay got you ဟုတ်ကဲ့နေပါနော်ကျွန်တော်ဒီ harness နဲ့ပါနော်ချိုးရည်နဲ့တေချာတက်တဲ့ rock climbing ရှိပါတယ်အဲ့ဒါကတော့ကိုယ့်ဘာသာကိုလှုပ်ချင်တိုင်းလှုပ်လို့မရပါဘူး။ပါမစ်ယူရမယ်။သူတို့ရဲ့ဒီလှုပ်ခဲတိုးကိုင်းနဲ့ပေါ့နော်။လောက်မှရပါမယ်။အခုတော့ကျွန်တော်ဒီဂူပေါ့နော်။ဂူအကြီးဘက်ကိုကျွန်တော်ပြန်သွားပါမယ်။ကျွန်တော်အခုဟိုဘက်ကနေပြီးတော့ကြံအဆင်းလာပြီပေါ့နော်။ကြောက်တောင်ပါညာစုပ်ပြတ်တတ်တဲ့ဘက်ကနေအဲ့တော့ဒီဘက်တစ်ချမ်းကိုကျွန်တော်ပြန်သွားပါမယ်။ဒီဘက်ကဘာလဲဆိုတော့ဒီဘက်မှာဂူကြီးရှိရပါတော့။အဲ့တော့ဂူကြီးတဲ့ခဏဝင်ပါမယ်အမှန်တော့ဟို trail running လောက်တာဒီဘက်ပေါ့နော် trail ဒီဘက်ဟိုဘက်လမ်းတော့ကျွန်တော် recommend မပေးပါဘူးမသွားသေးချင်ဘူးပေါ့နော်ဘာလို့ဆိုတော့တော်အနေများလို့ပါဒီဘက်ကတော့ဒါဂူကြီးရှိရပါတော့ဂူကြီးကိုတက်တဲ့လမ်းပေါ့နော်ဒါကကျွန်တော်ခုနဂူတက်လာတဲ့လမ်းပါနော်လှဖြစ်စရာလေးပေါ့ပြီးတော့ဒီဟာကြီးကအခုကျွန်တော်ဝင်မဲ့ဂူဘာဝါပေါ့နော်ဂူဘာဝါကကျွန်တော်ဒီအပြင်းအကြီးမီးထုံးထားသလိုလေးလင်းအမှန်တော့ဘာမီးမှမရှိဘူးထဲထဲမှာမှောင်ပိန်းနေရပဲပေါ့နော်အဲ့တော့ကျွန်တော်ရသလောက်ကိုရိုက်ပြပေးပါမယ်ဒီဂူတွေကဟိုတကယ်အလင်းပွင့်တဲ့နေရာလုံးဝလှတယ်ပေါ့နော်
အဲ့တော့ကူရဲကိုအခုစပြီးတော့ဝင်လိုက်ပါအောင်ခင်ဗျာအဲ့ထိတ်ကိုရောက်သွားရင်တော်တော်လှတယ်တက်ပုံရိုက်လို့အရန်လှအဲ့နေရာဓာတ်ပုံအရန်စားရပါတော့အဲ့တော့ကျွန်တော်အဲ့နေရာကိုတက်လိုက်ပါအောင်မယ်ဒီအောက်ကဒီလှေကားနေရာကြီးကတော့မှောင်နေဗျာအဲ့တော့မီးထိုးပြီးသွားအောင်နော်ဟိုမြင်ရတာမသိဘူးကျွန်တော်ရဲ့ပေါ်တာပါနော်သူကတော့အဲ့အထိတ်ကိုရောက်သွားပြီအဲ့ထိတ်ရောက်သွားအဲ့နာရိုက်ကြတယ်တအားလှဗျာကျွန်တော်ကတော့ရိုက်လို့ရမှာမထင်ဘူးဘာလို့ကျွန်တော်လက်ထဲမှာကင်မရာဖုန်းနေဆိုအဲ့တော့ကျွန်တော်ပါမယ်မထင်ဘူးနော်ဒါပေမဲ့အရန်လှလို့ပါတကယ်မိုက်တဲ့ export ပါလေရရင်အောက်ကနေဖုန်းတွေပါနေဆို zoom လမ်းတွေပါနေဆွဲရိုက်လို့ရှင်တအားလှတကယ်မိုက်ပါတယ်ကျွန်တော်အခုပေါ့နော်ဒီကူရဲ့အနေထားကိုကျွန်တော်ISO မြင်လိုက်ပြီနော် ISO မြင်လိုက်ပြီဆိုတော့အဲ့တော့နည်းနည်းရိုက်လို့ရပါပါတယ်ကျွန်တော်အဲ့တော့ကြောင့်မို့ကျွန်တော်ရိုက်ပြပြရပါကူထဲမှာလာလုံးဝမှောင်မဲနေအောင်နော်ဒီ Osmo Pocket 3ရဲ့ ISO နဲ့ဒီတလက်မဆန်စာတော်တော်အလုပ်ဖြစ်တာပဲအဲ့တော့ဒီနေရာလေးမှာဆက်တက်ပြီးတော့ရိုက်ချင်တာပါတော်တော်လှပါတယ်ဒီနေရာရဲ့ဖြူပေါ့တကယ်မိုက်တယ်ဗောနော်တကယ်တော်တော်မိုက်တယ်ဒီကနေကြည့်လို့ရှင်ဒီအပေါ်ကမြင်ရတဲ့ဖြူကတော်တော်မိုက်တယ်ဗောနော်တကယ်ဟိုပြတ်တော့ဒီကနေကြည့်ရဒီအောက်ကိုမြင်ရတယ်ဒီကျွန်တော်ဖြတ်လာတယ်ကိုကြီးရတယ်လောင် heavy ပဲအဲ့ဒီလည်းကျွန်တော်ရိုက်ပြမယ်နော် Okay ဒါကကျွန်တော်ဖြတ်လာခဲ့တဲ့ကူလန်းချောင်းပေါ့နော်ဒီမှာဆိုရင်ဒါကူလန်းချောင်းဒီမှာဆိုရှင်အဲ့ဒီ hardness နဲ့တက်တယ်ပေါ့နော်ဒီ rate လောက်ထားတယ်ခွင်းနေပါတယ်ဆိုနေရာတိုင်းမှာအများကြီးပဲနော်တော်မိုက်တယ်ဗျာဝင်လာတဲ့အလင်းဝင်ပေါ့နော်တကယ်ဒီမှာဒါကြောက်စိတ်ကြာ